Adana Doni Natangaya Chalsetoni Goda the Great Tandoya Sisa de Kuni, Trinio Labzi, Abirma Karoni Nadaza Goguni, Aduana to Saton yet and Indy Manida Daji, the only Kaya, the only mutiny on Jana Yoha. The mother Adana Senda John Knight. Tamara di Maha Tamata Padamayo, Jonoji, Twin Jamapulo at the Avida Karoni, Tamapusa, to the mother and Kananai Shango Munabi, Yago, Mutavi, Kopapa, Majin so, Ba, on them to that Vila Zuruga. So, he also said, we need a Matia, Amadana, Tamatana, Fifty, Hoja at all. A Bidama, Demia, a car, John de Yaditanado. Tini, Trino Lavi, so Vilma Caroni, Damabi. Abirmati Tanado Miaku Puso Jale Viduma Karoni Sura Abirmatia Holu a sound that they need to Piolo de Yard. Vidumatiaro who Hore Kama. Now so be so gone look. Yes, of Yaha, Davering and Nabi and Nabi, Luki, who can join it. Erago Birma Karoni Nutamata. The Garo Birma Dia Sati Hojara, Wazulavi or Deniga Sati Hojara, if she did. Tidrino Lavi, Matang Lima, Birma Diado, the Niavi, so eh? Wazulavi or Deniga Nevi, Trino Lavi Ne Tea. Dona Divi Yabongo say. Yes, of Yaha, Taurina Najima, Birma Diaro, Hojaro Mugera City. Taurina Najima, Adam say, Dona Didi, Luri, ye drenet Dona Nadine, ye dress in no Dona, ye don't Majalabon. Pajano say, Taurina Najima, Luri. Nipondiama, our in that day of Heshidira. Chingala Yanga, Guevia Chanare, Tajamu Najima, Hore Dea Durine, Yidone, Dolai Mesui, Dona Jare, Lusavime, Nadi Yidrene Ave, a Chinha, Yaji Majavu, Ruswam. They charge on the Neboguri, Dija, Drechi Mesui. Lubima Nidia Taurina Nabima Daya Nona Tidona Chu Dredgy Mesino, a Dija Piolo Yamapo, no? Radona Ilodo Majare Vidamantia Duria the Tiny Namuya Kakere Tajamu Yaso Yaha Shivajet Namushi Lupiona Consi de Cure Alma Luri had the tiny Diana Jim Shita. Nanai Dona is a joke or Gonya. The Nai Lao swing me, Yoni a salad, need time you see. Adamu Luki Vanyas of Ya, Lonsilia, Virmadiagum Hovene. Nabi would be Horace or John the Coop. Not a Guado. Kakenin Lare Birma Diaha Adinian Temyede Nabrida Lema Tobiro Hojara Dudari Nineado Somazaga Piojabi Luniare, Blue Tayane, Blue Ginger Jugo Atoame, Palodine, Pamalote Musarago. Ubama Ubamia and the sevens are Hore de Amugo. Luria the Bocha Abidama de Asura The Wawa de Ariha, the Kuneriku Sasabido.
အကြောင်းကျိုးဆက်ပြီးဘယ်လိုဖြစ်ဖြစ်နေတယ်ဆိုတာသဘာဝတရားတသက်ကိုဟောတာဖြစ်တော့ပြင်းညီငွေ့เสียကောင်းတဲ့ဒေသနာမျိုးလို့ပြောရင်ပြောလို့ရတယ်အသိဉာဏ်ထက်မြက်တဲ့ပုဂ္ဂိုလ်တွေသာစိတ်ဝင်စားပြီးတော့အသိဉာဏ်ထက်မြက်မှုမရှိတဲ့ပုဂ္ဂိုလ်တွေကတော့ဘာတွေဟောနေတာပါလဲလို့ဆိုတဲ့အတွေ့တွေဝင်ကောင်းဝင်နိုင်နော်။အဲကြောင့်လို့ဆိုတရားရည်ရဲ့ယင်ထဲမှာဖြစ်နေတဲ့အပြစ်ကင်းတဲ့တရားအပြစ်ရှိတဲ့တရားအပြစ်ကင်းတဲ့တရားအပြစ်ရှိတဲ့တရားအပြင်ထိုနှမျိုးထဲမှာမပါဝင်တဲ့တရားဆိုပြီးတော့ကုသလဓမ္မအကုသလဓမ္မအပြာဒဓမ္မအစချီပြီးတော့မြတ်စွာဘုရားအဘိဓမ္မာတရားကိုဟောခဲ့တာဒီအဘိဓမ္မာရဲ့ထူးခြားချက်ကဘာလို့ဆိုရင်ဘုရားဖြစ်ခါစားတော်ကလည်းပဲမဟာဗောဓိပတ်ဝန်းကျင်မှာယရဏဂရတတ္တဟလို့ခေါ်ဆိုတဲ့9ရက်ပိုင်းခြားမှာမြတ်စွာဘုရားအဘိဓမ္မာတရားတော်တွေကိုနှလုံးသွင်းခဲ့ဘူးတဲ့ပေါ့နှုတ်ကထုတ်ပြီးဟောတာမဟုတ်သေးဘူးအဘိဓမ္မာတရားကိုအစအဆုံးစိတ်နဲ့မနတဝဝုဋ္ဌပိတ္တလို့ခေါ်တယ်စိတ်နဲ့အဘိဓမ္မာတရားတော်တွေကိုစိတ်ကူးကြံစီသိမြင်တော်မူခဲ့ပြီးသားဖြစ်တယ်ပေါ့အဲ့ဒီမှာအထူးသဖြင့်အဘိဓမ္မာ9ကျမ်းရဲ့နောက်ဆုံးဖြစ်တဲ့ပဋ္ဌာန်းကျမ်းကြီးကိုဆင်ញင်သုံးသပ်တဲ့အခါကျတော့မြတ်စွာဘုရားရဲ့ခန္ဓာကိုယ်မှာရှိတဲ့သွေးသားတွေဟာပဋ္ဌာန်းကျမ်းကြီးရဲ့တည်နေမှုအသိဉာဏ်ကပဋ္ဌာန်းကျမ်းကြီးကျယ်သလောက်လိုက်ပြီးသိနိုင်မှုဆိုတဲ့လိုက်လျောညီထွေတဲ့စွမ်းအားတစ်ခုကိုသိမြင်ပြီးမြတ်စွာဘုရားရဲ့ယင်ထဲမှာပိဋိသောမနတတွေဖြစ်ပြီးခန္ဓာကိုယ်မှာရှိတဲ့အသွေးတွေအသားတွေကအယောင်တောက်လာပြီးရောင်ကြီးတော့9ပါးရောင်ကြီးတော့6သွဲတင်းနဲ့တဲတဲ့ခန္ဓာကိုယ်ပေါ်ထွက်လာတယ်ဆိုပဋ္ဌာန်းကျမ်းကြီးကိုဆင်ញင်သုံးသပ်တဲ့အခါမှာရောင်ကြီးတော့6သွဲခန္ဓာကိုယ်ကကွန်မြူထွက်ပေါ်လာတယ်စိတ်ကြောင့်ဖြစ်ပေါ်လာတဲ့ရောင်ကြီးလို့သူတို့ခေါ်တယ်အတ္တမကြည်လင်တဲ့အသိဉာဏ်နဲ့ပေါင်းစပ်ထားလို့အလွန်ကြည်လင်တန်ရှင်းတဲ့စိတ်ကြောင့်ဖြစ်ပေါ်လာတဲ့ဒီရောင်ကြီးတော်တွေဟာစัจ java လအနှံ့ကွန်မြူလွင့်ပြန်သွားပြီးမြတ်စွာဘုရားရဲ့ထူးခြားစံကြယ်လာတဲ့အသိဉာဏ်အဖြစ်ပေါ်လာတဲ့အလင်းရောင်တွေဟာကွန်မြူခဲ့တယ်ပေါ့အေးဖျားဖြစ်ပြီးတဲ့နောက်ဓမ္မစကြာတရားကစပြီးတော့ဟောတယ်ဓမ္မစကြာမဟောခင်ဘာတရားမှဟောလို့မရှိဘူးဒါကြောင့်မို့ပဋ္ဌာန်းဒေသနာကိုဆင်ញင်သုံးသပ်ရုံသာသုံးသပ်တယ်တရားနာပရိသတ်တွေကိုဟောခဲ့တာမဟုတ်ဘူးဓမ္မစကြာဟာတရားဥဖြစ်သည့်အတွက်ကြောင့်ဓမ္မစကြာတရားမဟောခင်ဘာတရားမှမဟောဘူးလို့သူတို့ဆိုတယ်နော်လူပြည်လူလောကမှာဓမ္မစကြာတရားစတင်ပြီးတော့ဟောပထမဝါမှာဣတိပတနာမှာဝါဆိုပြီးဒုတိယဝါမှာရာဇဂုတတိယဝါမှာရာဇဂုစသည်ဖြင့်ထိုတို့ဒေသတွေကြွရောက်ဝါတွင်ကာလမှာသတင်းသုံးပြီးတဲ့အခါ9ဝါမြောက်မှာကြတဲ့အခါကျတော့မြတ်စွာဘုရားဘေရောမိနတ်သားကိုအဘိဓမ္မာတရားဟောဖို့နဲ့ရှည်လျားတဲ့အဘိဓမ္မာဒေသနာတော်ကြီးကိုတထိုင်နဲ့နားထောင်နိုင်မဲ့တာဝရိန္ဒနတ်ပြည်အဲ့ဒီမှာတက်ပြီးတော့အဘိဓမ္မာတရားဟောဖို့မြတ်စွာဘုရားဟာဝါတွင်ကာလမှာတာဝရိန္ဒမှာဝါဆိုတယ်လို့ဘုရားရဲ့9ဝါမြောက်ဝါဆိုတဲ့နေရာဟာတာဝရိန္ဒနတ်ပြည်ဖြစ်တယ်အဲ့တော့တာဝရိန္ဒနတ်ပြည်ကိုဘာဖြစ်လို့ရွေးလဲမေတော်ကြီးနေတာကတုတိတနတ်ပြည်မှာနေတာမြတ်စွာဘုရားတာဝရိန္ဒနတ်ပြည်ကိုဘာကြောင့်ရွေးတော့ဆိုတာဝရိန္ဒနတ်ပြည်ဟာမြေကြီးနဲ့ဆက်ဆက်နေတဲ့ဟိမဝတ္တတောင်ထိပ်မှာရှိတာလူပြည်နဲ့မြေချင်းဆက်နေတယ်လို့ဒီလိုပြောလို့ရတယ်တုတိတာတို့ကြတော့မြေကြီးနဲ့ဆက်နေတာမဟုတ်တော့ဘူးကောင်းကင်ဘုံတက်တက်ဖြစ်သွားပြီအဲ့ဒါကြောင့်တာဝရိန္ဒနတ်ပြည်မှာ
ရေကြီးနဲ့ဆက်ဆက်နေပြီးမြတ်စွာဘုရားဟာရွေးချယ်တာများလားလို့တွေးတော့ကြည့်တာပါဒါနော်မေတော်ကြီးနေတာကတုတိတာမေတော်ကြီးကိုတရားဟောဖို့ဆိုလို့ရှိရင်တော့တုတိတာတက်ပြီးတော့ဟောသို့တော့နတ်တွေရဲ့သဘောတဘာဝအထက်နတ်တွေကအောက်ကိုလာလို့ရတယ်အောက်နတ်ကအထက်ကိုတက်ဖို့ခက်နော်အောက်နတ်တွေရောအကုန်လုံးဒီစတုမာရိနတ်လို့ဆိုရယ်လူပုံနဲ့ဆက်ဆက်နေတဲ့နတ်ပုံတွေစတုမာရိနတ်ပြည်ကတာဝရိန္ဒာကိုသွားလို့ရတဲ့အနေထားမျိုးရှိတယ်ထက်နတ်အထက်အောက်ဆက်ဆက်နေပြီလို့စတုမာရိနတ်တွေကတာဝရိန္ဒာနတ်တရားမင်းကြီးရဲ့အချမ်းရနေမြတာဖြစ်တော့တပြေတယ်လို့တနိုင်ငံတယ်လို့ဖြစ်နေတယ်ပေါ့နော်ဟိုးထက်ပုံတွေကြတော့သူတို့လက်လမ်းမိချင်မှနေဒါကြောင့်မို့လို့များတာဝရိန္ဒာနတ်ပြည်ကိုရွေးတာလားလို့စဉ်းစားကြရှိတယ်ပေါ့နော်စဉ်းစားကြည့်တာတာဝရိန္ဒာနတ်ပြည်ကိုမြတ်စွာဘုရားကြွသွားတယ်ကဘာမြေကြီးနဲ့ဆက်ဆက်တယ်အဲ့တော့တာဝရိန္ဒာနတ်ပြည်ဆိုတာလူတွေရဲ့ကဘာမြေကြီးနဲ့ဆက်ဆက်နေတဲ့ဟိမုတ္တရဲ့တောင်ထိပ်မှာရှိတယ်စတုမာရိနတ်ပြည်ဆိုတာကအဲ့တာဝရိန္ဒာနတ်ပြည်အောက်ခြေကစပြီးလူတွေနဲ့လူပြည်နဲ့ဆက်ဆက်နေတဲ့နတ်တွေပေါ့ဥပမာပဲဘုံဝိဇ္ဇနတ်တွေယုဂဇောနတ်တွေအိမ်ဆောင်နတ်တွေတောဆောင်နတ်တွေဆိုတာတွေကအလုံးကလူပြည်နဲ့ဆက်ဆက်လူတွေရဲ့ပတ်ဝန်းကျင်မှာနတ်တွေရှိနေတယ်လို့ပြောဆိုလို့ပေါ့နော်နတ်ဆိုတိုင်းချမ်းသာတယ်လို့မအောင်မေးနဲ့လူဆိုတိုင်းလည်းချမ်းသာတာမဟုတ်ဘူးလူဆင်းရဲတွေရှိတယ်နတ်ထဲမှာလည်းပဲနတ်ဆင်းရဲတွေရှိတယ်ဘုံလူကိုကြည့်တဲ့နတ်ရှိတယ်ဘုံလူကိုသေးတဲ့နတ်ရှိတယ်ခြံရံများတဲ့နတ်ရှိတယ်ခြံနေတဲ့နတ်ရှိတယ်စတုမာရိနတ်တွေဟာဒီလူပြည်မှာဆက်ဆက်ပြီးတော့တချို့ကလူတွေရဲ့ပူဇော်မှုကိုခံရတယ်တချို့ကလူတွေနဲ့ဆက်ဆက်နေတယ်အဲ့ဒါလို့နတ်တွေဆက်ဆက်ပြီးလူပြည်ကသရေနေအလွယ်တကူရယူပြီးတော့လူပြည်နဲ့သွားလာကုလူဆက်ဆံမှုရှိတဲ့စတုမာရိနတ်တာဝရိန္ဒာနတ်တွေအဲ့ဒီမှာမြတ်စွာဘုရားဟာကြွရောက်ပြီးတော့ဗိဓမာတရားကိုဟောတာဗိဓမာတရားမဟောခင်ဒီလူလောကမှာဖြစ်ပေါ်လာတဲ့ဝါကြွားပြောဆိုမှုတွေကိုမြတ်စွာဘုရားအစွမ်းတကူပြပြီးတော့ဘုရားတွေရဲ့စွမ်းရည်တတ္တိကိုထုတ်ပြတဲ့တကူပြတွေကပြတဲ့ပွဲကြီးကြီးကျယ်ဖြစ်ခဲ့ဘူးလေနော်တတ္တိဓမ္မစွမ်းမလကိုမပြမသိပြမသိတခါတခါကျတော့ဒီတုံးတဲ့သူရဲ့အကြီးချင်းကိုမသိတဲ့လူတွေချားမှာအကြီးချင်းဆိုတာကိုပြသရတဲ့အခါမျိုးမှရှိတယ်ပေါ့နော်အကြီးချင်းဆိုတာအဲ့တော့မြတ်စွာဘုရားကလည်းဘုရားရဲ့အကြီးချင်းဘယ်လောက်ရှိတယ်ဆိုတာကိုပြသတဲ့အခါနာပြသမှုလုပ်ရတယ်ဝါစုကာလမှာဘာကြောင့်ပြသရတယ်လဲလို့ဆိုရင်ဖြစ်ပေါ်လာတဲ့အကြောင်းကတော့အတူချုံးပြီးပြောရမယ်ဆိုရင်ရာဇဂုမျိုးကပြဿနာစလာခဲ့တယ်ရာဇဂုမျိုးကရာဇဂုတထေးကဘုရားဘာသာလည်းမဟုတ်ဘူးအခုခေတ်မှရှိတာမဟုတ်ဘူး non religious spirit ပါဘယ်ဘာသာမှလက်မခံဘူးအခုခေတ်ပြောတဲ့ free thinker ပေါ့နော် free thinker ဘုရားဘာသာကိုလည်းလက်မခံဘူးတခြားဘာသာကိုလည်းလက်မခံသူကဘာသာမဲ့ပေါ့အဲ့လိုဘာသာမဲ့နေတဲ့ရာဇဂုတထေးကတထေးတွေပဲဖြစ်စေရှင်းတော့ကိုယ်အိမ်မှာရေပိုက်တွေတက်ပြီးတော့ရေချိုးကန်းဆိုတာရှိတာမဟုတ်ဘူးမြစ်ဖက်သွားချိုးကြတာအလုံးနော်မြစ်ချိုးရတဲ့အရာသာခုခေတ်လူတွေသိမသိကြတော့ဘူးလေတူပါတယ်မြစ်နာကန္နာလူတွေတော့သိမှာဘူးဒါပေမဲ့ခုခေတ်တော့ရေနစ်သေးမှလည်းကြောက်ရသေးတာတော့မြစ်နာကန္နာလူတွေကမြစ်ချိုးရတဲ့အရာသာကိုသိကြတယ်တော့မြစ်ချိုးကြတယ်အဲ့ဒီခေတ်ကလည်းပဲဒီ
ဟိမဝတ္တတောင်ကြီးကစီးလာတဲ့မြစ်ရည်ဟာပို့ပြီးတော့အေးမြလို့ကင်္ဂမြစ်တို့ယမုနာမြစ်တို့ဆိုတဲ့မြစ်ကြီး၅သွယ်ကစီးဆင်းလာတဲ့မြစ်တွေအဲ့ဒီမြစ်ကမ်းတွေမိမိနဲ့အနည်းဆုံးမြစ်တွေမှာသွားပြီးတော့ရေချိုးကြတယ်မြစ်ထဲဆိုတာတောတွေတောင်တွေကစီးဆင်းလာတဲ့ရေတွေစီးဆင်းလာရေကနေပြီးတော့တကယ်တောထဲမှာရှိတဲ့တစ်တုံးသစ္စာတွေပါအကုန်လုံးတိုက်ပြီးတော့မြစ်ကြောထဲမှာမျောလာခဲ့တာဖြစ်တယ်ရာဇယုဏအမြစ်ထဲမှာမျောပါလာတဲ့တစ်တုံးတစ်ခုဟာရာဇဂုတတိကပိုက်တန်းပြီးတော့ရေချိုးတယ်မတော်တဆသူစီရလူတွေယဉ်နစ်တာတို့ဘာတို့ဖြစ်ရင်အနေကာကွယ်နိုင်အောင်လို့ဆိုရင်ပိုက်တန်းချပြီးတော့သူရေချိုးတယ်ရေချိုးတဲ့အခါသူပိုက်တန်းကိုလာပြီးတော့ညှိတဲ့တစ်တုံးတုံးတွေ့တယ်အဲ့ဒီတစ်တုံးကြီးကိုဆဲတင်ပြီးတော့ရဲရင်းနဲ့ခုတ်ကြည့်လိုက်တဲ့အခါမှာဒီတစ်တုံးဟာတာမန်တစ်တုံးမဟုတ်ဘဲနဲ့12ခုနှစ်တစ်တုံးကြီးဖြစ်တယ်အဗ္ဗဓမ္မတန်မိုးကြီးတဲ့12ခုသားမွေးကြံပြီးတော့သွားတယ်12ခုသားတစ်တုံးကြီးဖြစ်နေတဲ့အခါကျသူ့မှာ12ခုလုံးနေပြည့်နေတာပေါ်တယ်ဒါပေမဲ့လို့ဒီကနေ့ခေတ်မှာသူကလည်းယဟန္တာငါကလည်းယဟန္တာသူကလည်းတကူရှိငါကလည်းတကူရှိနေပြောဆိုကြတဲ့ဘာသာရေးသမားတွေအများကြီးရှိတယ်ဘာသာရေးခိုင်းတွေအများကြီးရှိတယ်ဘသူတကူရှိတယ်ဘသူတကူမရှိဘူးရှင်းရှင်းလင်းလင်းကြီးသိအောင်စမ်းသပ်မယ်ဆိုပြီးအဲ့စံကူတုံးကြီးကိုနော်တပိတ်အဖြစ်လှလှပပပုစင်မှာတင်ပြီးတော့ခွက်ပေါ်လေတပိတ်ပုံစံပုစင်တင်ပြီးတော့ပို့လိုက်တယ်အဲ့တော့မွေးကြိုင်နေတဲ့စံကူတပိတ်ကြီးဖြစ်သွားတပိတ်ဆိုတာခွက်ဖက်ပေါ့သမင်းစားတဲ့ခွက်ကြီးအဲ့တွေကြီးဖြစ်လာတဲ့အခါမှာကဲတကူရှင်တွေလောကမှာပေါ်တယ်လို့ဆိုတယ်ဝါအတောင်60ရှိတဲ့ဝါလုံးတွေကိုဆက်ပြီးတော့စိုက်ထူပြီးအဲ့ဒီအဖျားမှာဒီတပိတ်ကိုချိတ်ထားတကယ်စွမ်းတကူရှိရင်အဲ့ဒီတပိတ်ကိုယူကြပါတပိတ်ယူနိုင်တဲ့ပုဂ္ဂိုလ်ရဲ့တပည့်တကားဥပဒကဖြစ်အဲ့ဒီယူနိုင်တဲ့ဘာသာကိုသူကိုးခဲ့ပါမယ်ဆိုကြော်ညာလိုက်တာနော်အဲ့ဒီသူကြော်ညာတာကိုလည်းတွေးရရောရာဇဂုမြို့မှာဘာသာပေါင်းစုံရှိတာဘာသာပေါင်းစုံရှိတော့ဒီသွေးကိုအချောင်ရကျင်တဲ့ပုဂ္ဂိုလ်တွေကလည်းအများကြီးပဲကြိုးစားကြလောကလူဆိုတာအချောင်ရဖို့ပဲကြိုးစားတာလေအစစ်အမှန်ဆိုတာတော်တော်ရှားတာနိဗ္ဗိယသုံးပြီးတော့အချောင်ရကျင်တဲ့ပုဂ္ဂိုလ်တွေကဘာပြောတော့ပုရဏကတ္တဝဂိုင်းမဂ္ဂလိကောသလအစီဒကေသကမ္မလပကုရကိစ္စယနာတို့အဲ့ဒီဘာသာကိုင်း6ခုလုံးကပုဂ္ဂိုလ်တွေဟာဒီတပိတ်ကိုရဖို့တထေးကြီးကိုသွားပြီးတော့ချင်းကပ်ကြတယ်ဒီတပိတ်ကလေးအတွက်နဲ့တော့တကူမပြပါရစေနဲ့ငါတို့တကူရှိတာမှန်တယ်ဒါပေမဲ့လို့ဘာမှတန်ဖိုးမရှိတဲ့တပိတ်အတွက်တကူပြခိုင်းတာမလုပ်ပါနဲ့ငါကပဲလှူပါလို့ဆိုပြီးဆွဲတရားသွားဟောကြတထေးကလည်းသူဆုံးဖြတ်ချက်ကိုမပြင်ဘူးဘယ်သူပဲဖြစ်ဖြစ်ကောင်းကင်အနေတက်ပြီးယူနိုင်မယ်ချောတိုင်းတော့မတက်ရဘူးနော်ကောင်းကင်ကပဲယူနိုင်ရမယ်ယူနိုင်တဲ့ပုဂ္ဂိုလ်သူကိုးကွယ်မယ်အဲ့ဒီပြဿနာစားအဲ့ဒီမှာ9ရက်တိတိကြိုးစားတာဘာသာကြားတွေကကြိုးစားကြတာကောင်းကင်ကပြန်နိုင်တဲ့ပုဂ္ဂိုလ်မပေါ်ဘူးဖြစ်မပေါ်တော့ကောင်းကင်ပြန်နိုင်တဲ့ပုဂ္ဂိုလ်လောကမှာမရှိပါဘူးယဟန္တာဆိုတဲ့တက်တက်ကြွားလုံးထုံးနေကြတာဘယ်သူမှဒီတပိတ်ကိုမယူနိုင်ဘူးဆိုပြီးတော့အလုံးဝလုံးရှိနဲ့သိမ့်ရိုက်ပြီးပြောတဲ့စကားတွေကိုရှင်မောက္ကလန်တို့ကကြားသွားတဲ့အခါကျတော့တို့ငြိမ့်နေလို့တော့မတော်ဘူးတို့လည်းပဲဘာတကူမှမရှိဘဲနဲ့ကြွားနေရရောက်တယ်အဲ့တော့အစွမ်းတကူရှိကြောင်းတော့ပြမှာဖြစ်မယ်ရှင်မောက္ကလန်ကရှင်ပိဏောလကိုတိုက်တွန်းတယ်
ကိုတော့သွားပြီးဒီသွေးကိုယူလိုက်ပါလားဟာအရှင်ဘုရားတကူရဣတရိယနဲ့အရှင်ဘုရားပါယူပါရှင်ဘုရားမယူဘူးဆိုရင်တော့တပည့်တော်ယူပါမယ်ကဲကိုရောသာယူဆိုပြီးတော့ပိန္ဒောလဆိုတဲ့အထေရတူတူပြောရင်အဲ့ဒီကောင်းကင်ညာကတပိတ်ကိုကောင်းကင်ကနေပြန်ပြီးတော့ဝလုံးမှချိတ်ထားတဲ့တပိတ်ကိုတက်ပြီးတော့ယူလိုက်တာနော်ကောင်းကင်ကကြွလာပြီးတော့တက်ယူလိုက်တာအဲ့ဒီမှာဩဝတောင်းနဲ့ဖြစ်သွားတာဩဝတောင်းနဲ့ဖြစ်တယ်ချမ်းသာကြွယ်ဝတဲ့ရာဇဂုတတိကြီးကလည်းနေချင်းညချင်းရှင်ပိနောလဘုရားဘာသာကိုးကွယ်တဲ့ဘုရားရဲ့တပိသာဝကအဖြစ်ခံပြီးတော့ဘုရားဘာသာအဖြစ်ခံယူလိုက်တယ်ရှင်ပိနောလကောင်းကင်ကြွပြီးတော့တပိယူတဲ့အခမ်းအနားကိုမတွေးလိုက်ရတဲ့လူတွေကနောက်ကနေတကောက်ကောက်လိုက်ပြီးတကိုးပြပါအောင်နဲ့ဆိုဩဝတောင်းလဲနဲ့လူတွေလိုက်တော့တယ်ဘယ်ထိအောင်ရောက်တော့ဆိုဝေလူဝန်ကျောင်းစီအောင်ရောက်သွားတဲ့အခါမြတ်စွာဘုရားကဆူညံနဲ့ဒီလူအုပ်ကြီးကဘာလောက်ထားတော့လို့မေးတဲ့အခါရှင်ပိနောလတကိုးပြတဲ့အကြောင်းမြတ်စွာဘုရားကအစွမ်းတကိုးပြတာကိုမကြိုက်ဘူးဆုံးမတာကိုပို့ကြိုက်တယ်ဒါကြောင့်မို့ရှင်ဘုံနိုင်လာကိုခေါ်မေးတယ်မှန်တဲ့အကြောင်းပြောတော့မြတ်စွာဘုရားရှင်ပိနောလကိုကဲရဲ့ရှုတ်ချတယ်နောက်တာမျိုးမလုပ်ဖို့ဘာကြောင့်လို့ဆိုရင်မြတ်စွာဘုရားကအဆုံးတရားကြည့်တာအတူကြည့်တာမဟုတ်ဘုရားအရှိကြည့်တာနောက်ကြလို့ရှိရင်တကိုးမပြနိုင်တကယ်ယဟန္တာဖြစ်ရတဲ့နဲ့ယဟန္တာမဟုတ်ဘူးလို့လူတွေရဲ့စိတ်ထဲမှာထင်သွားတတ်တယ်ယဟန္တာဖြစ်တိုင်းတကိုးရှိတာမဟုတ်ဘူးစိတ်ကိုယ်သာပိုင်နိုင်တာဖြစ်တယ်တချို့ယဟန်တွေကဇံပင်ញင်တကိုးဆိုတာတပဋ္ဌာကျင့်စဉ်အောင်မြင်တဲ့ပုဂ္ဂိုလ်တွေမှလှုပ်လို့ရတာယဟန်တာတိုင်းလှုပ်လို့မရဘူးအဲ့တော့တကိုးမပြနိုင်တဲ့ပုဂ္ဂိုလ်တွေကိုယဟန်တာမဟုတ်ဘူးလို့ပြစ်မှားရင်ဒုက္ခရောက်မှာအဲ့ဒီဒုက္ခကိုမရောက်စေချင်ဒါကြောင့်မို့ဘယ်သူမှတကိုးမပြရဘူးလို့ပြညတ်တယ်စန္ဒကုသပိတ်ကလည်းအသားနဲ့လှုပ်ထားတဲ့သပိတ်သုံးခွင့်မပေးဘူးမြတ်စွာဘုရားတန်နဲ့မြေနဲ့ဒီနှစ်ခုပဲခွင့်ပြုတယ်သစ္စာသပိတ်ကိုခဏိဋ္ဌိသုံးခွင့်မရှိဘူးနော်ဒါတောင်မှသပိတ်တွေကနှီးသပိတ်တွေဘာတွေလှုပ်နေကြမလှုပ်ကောင်းဘူးနှီးသပိတ်တွေနော်သစ္စာသပိတ်တွေနှီးသပိတ်တွေမလှုပ်ရဘူးသပိတ်ဆိုတာတန်သပိတ်နဲ့မြေသပိတ်ဒီနှစ်ခုပဲသပိတ်ရှိရဝိနည်းသိက္ခာပုဒ်ရတန်နဲ့မြေနှမျိုးသာလေယဟန်နေထုတ်ဖို့အဆတ်တယ်ပေါ့အဲ့ဒီမှာမြတ်စွာဘုရားကစန္ဒကုသပိတ်ကိုခွဲခိုင်းပြီးတော့စန္ဒကုတောင်လေးတွေအတောင်လေးတွေကိုမျက်လုံးကွင်းမှုမျက်လုံးကွင်းလို့ရှိရင်မျက်စိရောဂါတွေသက်သာတယ်မျက်လုံးအေးတယ်အဲ့ဒီအတွက်စန္ဒကုသားလေးတွေတုံးလေးတွေကိုယဟန်သံဃာတွေကိုဝေပေးခိုင်းတယ်ပေါ့စန္ဒကုသပိတ်ကိုခွဲပြီးတော့အသားတုံးလေးတွေလုပ်ပြီးတော့ယဟန်တွေကိုဝေပေးတာသပိတ်ကိုလည်းသစ္စာသပိတ်ကိုမသုံးဖို့မြတ်စွာဘုရားဝိနည်းသိက္ခာကိုပြညတ်လိုက်တယ်အဲ့ဒီရှင်ပိနောလတကူပြလိုက်တာကိုကြည့်ပြီးမြတ်စွာဘုရားတကူမပြဖို့ပိတ်ပင်တားဆီးတာကိုအခွင့်ကောင်းယူပြီးတော့တခြားဘာသာတွေကတစကန်းထလာကြပြန်တယ်ဂေါတမဘုရားကတကူမပြရဘူးလို့ပိတ်တယ်ဒါတော့ငါတို့အကွက်ပဲနော်အဲ့တော့သူပြညတ်တဲ့သိက္ခာကိုသူလည်းလိုက်နာမှာပဲငါတို့ကဓာရီသိလို့အစရရမပြတာကြည်ဂေါတမကသူ့တပည့်တွေကိုဆုံးမနေပြီးတကူမပြရအောင်ငါတို့လည်းပဲအဲ့ဒါကြောင့်မပြတာငါတို့ကတကူရှိပြီးသားနဲ့ဆိုပြီးတော့ကြွားကြပြန်ကြွားတဲ့လူကကြမ်းဖန်ပြီးကြွားတာပဲနော်အကြွားကမလျှော့ပြန်နောက်ဆုံးမှဘလောက်ထိအောင်ဖြစ်လာတော့ဖျားထိအောင်စိန်ခေါ်လာတယ်သူတို့ကဂေါတမဘုရားနဲ့တကူပြိုင်မယ်ဆိုတဲ့အဆင့်ထိအောင်ရောက်လာတဲ့အခါအဲ့ဒီမှာမြတ်စွာဘုရားတကူမပြရင်မဖြစ်တော့တဲ့အနေအထားမျိုးရောက်လာဗေဝိသရမင်းကြီးကရှင်ဘုရားတပည့်တွေကိုတကူမပြရဘူးလို့ပြညတ်တာဟုတ်ပါသလားဟုတ်တယ်ဒါဖြင့်ဒိဋ္ဌိတွေကတကူပြမယ်နဲ့ပြိုင်မယ်နဲ့ပြောနေပြီဘယ်လိုလုပ်မလို့ဆိုဩ
သူတို့ပြိုင်ရင်ငါပြရတာပေါ့လို့ဆိုအရှင်ဘုရားကတကူမပြဘူးလို့ပြညတ်ထားပြီးဘယ်လိုလုပ်ပြီးတော့အရှင်ဘုရားကဒီစည်းကမ်းကိုချိုးမှဖောက်ဖြစ်မှာတော့ဆိုငါဥပမာတစ်ခုပြောပြမယ်တဲ့တေမင်းကြီးပိုင်တဲ့တည်းရဲ့ဥယျာဉ်ကြီးရှိတယ်မို့လားတဲ့ရှိပါတယ်အဲ့ဒီဥယျာဉ်ကြီးတွေကအသီးတွေကိုအခွင့်အမိတ်မရှိဘဲနဲ့ခူးတဲ့လူဟာမင်းပြစ်မင်းထန်တင်းစေလို့မိန့်ထုတ်ထားတယ်မဟုတ်လားထုတ်ထားတယ်ဒါဖြင့်တေမင်းကြီးကခူးတဲ့အခါရောတေမင်းကြီးရောမင်းပြစ်မင်းထန်တင့်လားဆိုအာတပည့်တော်ကပိုင်ရှင်ပဲတဲ့ဘာဖြစ်ဘူးအေးအဲ့ဒါလိုပဲငါကလည်းပဲဒီသာသနာရဲ့ခေါင်းဆောင်ဖြစ်တယ်ငါပြခြင်းပြလို့ရတယ်ဆိုဟောဒီစကားမြတ်စွာဘုရားသူမပါဘူးဒီထဲမှာပြင်တယ်အဲ့ဒီမှာတိဋ္ဌိတွေနဲ့တကူပြိုင်မှုအနေထားမျိုးရောက်ရှိလာခဲ့တယ်ပေါ့နော်နောက်ဆုံးမှာတာဝတိမြို့သွားပြီးတဲ့အခါမှာတကယ်ကတော့သူတို့နဲ့တကူပြိုင်စရာအကြောင်းလည်းမရှိဘူးသူတို့ကလည်းတကယ်အစွမ်းတကူဘာမှမရှိဘူးတက်တက်ကြွားလုံးထုံနေတာသာဖြစ်တယ်လက်တလမမှာခုံရင်တောင်မှပဲအဲ့လောက်ထိအောင်မြောင်းမှာမဟုတ်ဘူးနော်ခုံလိုက်လို့ရှိရင်လည်းကြောင်ကြကြမှာမဟုတ်ဘူးခွေးကြကြသွားမှတော့ကြအဲ့ဒါလိုလဲခုံလို့မရဘူးအဲ့တော့မြတ်စွာဘုရားကဘုရားရဲ့စွမ်းတကူပြမယ်ဆိုပြီးသာဝတိမြို့နေရာကိုသတ်မှတ်ပေးလိုက်တဲ့အခါသာဝတိမြို့ကန္တပကန္တဥယျာဉ်ဆောင်စိုက်ပျိုးတဲ့တပင်ကြီးမှာမြတ်စွာဘုရားတကူပြရိယာစတင်ပြအဲ့ဒီပြတဲ့အခါမှာလူတကာမလုံနိုင်တဲ့အစွမ်းတကူလူတကာမလုံနိုင်ဘူးဆိုရင်ဆန့်ကျင်မဲ့အရာနှစ်ခုကိုတပြိုင်တည်းဖြစ်ပေါ်အောင်လုပ်တာဆန့်ကျင်မဲ့အရာနှစ်ခုဆိုတာဘာလဲရေနဲ့မီးနော်ဆန့်ကျင်မဲ့အရာနှစ်ခုရေနဲ့မီးဆိုတာသဘာဝအပြင်ဆန့်ကျင်အဲ့ဒီဆန့်ကျင်နေတဲ့သဘာဝမီးသဘာဝရေနဲ့မီးကိုတပြိုင်နဲ့ခန္ဓာကိုယ်ကနေပြီးတော့ထွက်အောင်ဥပမာမဲ့မျက်လုံးနှလုံးထဲမှာတစ်လုံးကမီးလျှံထွက်တယ်တစ်လုံးကရေတွေပန်းထွက်တယ်နားနှစ်ဖက်ရှိတဲ့ပဲနားတစ်ဖက်ကမီးနားတစ်ဖက်ကရေဆန့်ကျင်ဘက်ကိုဖော်ဆောင်ပြီးတော့ပြတဲ့ရေမီးအစုံတကူပြတွေဟာဆိုတော့ပြမီးဖြစ်ဖို့ရာအတွက်တိဇောကတိုင်းဝင်စားရတယ်ရေဖြစ်ဖို့ရာအတွက်ကြတော့အဘောကတိုင်းဝင်စားအလုံးလင်းမြန်လို့ကြည့်တဲ့ပုဂ္ဂိုလ်ရဲ့မျက်စိထဲမှာရှင်းနဲ့မီးဟာပြိုင်လို့ထွက်နေတယ်လို့ထင်ရတာမီးဆက်ဝိုင်းလေးလိုပဲမီးဆက်ဝိုင်းဟာလင်းလင်းမြန်မြန်ဝိုင်းတဲ့အခါကျတော့တကယ်ဆက်ဝိုင်းလို့ထင်ရတယ်တကယ်ကတော့အဲ့ဒါလို့မဟုတ်ဘူးအဲ့လိုမြတ်စွာဘုရားကရေနဲ့မီးအစုံပြုပြီးတော့တကောပြရိယာကိုပြတကောပြရိယာကောင်းကင်ယံမှာတကောပြရိယာကိုပြလိုက်တယ်ပေါ့အဲ့ဒါကိုမြန်မာပြည်မှာထူးမချနာသချင်းကြီးတီးတာကြားဖို့ရမှာပေါ့အဲ့ဒါရေမီးဆိုတကောပြရိယာကိုပြတာနော်ထူးမချနာသချင်းကိုနားထောင်ကြည့်မီးရေစုံသားဆိုတာအဲ့ဒီဟောပြောတာမြတ်စွာဘုရားတကောပြတယ်အလုံးခက်ခဲတဲ့ဟာကိုလင်းလင်းမြန်မြန်လုပ်နိုင်စွမ်းရှိတယ်ဆိုတာအမှန်တမ်းခဲနေပေါ့ရေကြီးပဲပြတာမခက်ဘူးမီးကြီးပြတာမခက်ဘူးရေနဲ့မီးကိုစုံအောင်လုပ်ပြီးပြတာကြတော့အလုံးခက်ခဲတယ်ကောင်းကင်ယံမှာမြတ်စွာဘုရားရေမီးစုံတကောပြရိယာကိုပြပြီးဖန်ဆင်းထားတဲ့နေမိတဖရာပဂရိလူသားဖရာအမေးဖြေလုပ်ပြီးတော့ကောင်းကင်ယံမှာတရားကိုလည်းဟောတယ်အေးတကူပြရိဟာတွေလည်းအဲ့ဒီလိုပြပြီးတဲ့အခါမှာဝါဆိုလာပြီးနေ့မှာတကူပြရိဟာပြပြီးဝါဆိုလာပြီးကျွတ်တရနေ့ရောက်တဲ့အခါကျတော့မြတ်စွာဘုရားအဘိဓမ္မာတရားဟောဖို့ရည်ရွယ်ချက်ရှိလို့တာဝရိန္ဒနတ်ပြည်ကိုကြွားလိုက်တာမြတ်စွာဘုရားရဲ့လက်ရခြေတော့မြောက်လိုက်တာနဲ့တပြိုင်နက်ဟိမတတောင်ကဥဒိတောင်ဆိုတဲ့နေထွက်တဲ့တောင်ကမြတ်စွာဘုရားရဲ့ခြေဝါးအောင်ရောက်လာအဲ့ဒီကနေပြီးတော့လက်ဝဲခြေတော့ကိုညှောင်းလိုက်တဲ့အခါတာဝရိန္ဒနတ်ပြည်ရောက်သွားတယ်လူပြည်ကနေပြီးတော့ဥဒိတောင်ထိပ်ထီအောင်ကတလှမ်းဥဒိတောင်ကနေပြီးတော့တာဝရိန္ဒနတ်ပြည်ထီအောင်တလှမ်း
ဖွာအနေနဲ့ပြောမယ်ဆိုရင်လူပြည်မှာတဖွာဥဒိတောင်ထိပ်မှာတဖွာတာဝရိတနတ်ပြည်မှာတလုံးအဲ့ဒါကိုနှစ်လမ်းသုံးဘဝလို့ပြောတာနော်ခြေလမ်းကတော့နှစ်လမ်းပဲခြေတော့ချတဲ့နေရာကသုံးနေရာဖြစ်သွားနှစ်လမ်းသုံးဘဝနဲ့တာဝရိတနတ်ပြည်ရောက်သွားတယ်မြတ်စွာဘုရားအဘိဓမ္မာတရားဟောဖို့အဲ့လိုကြွားလိုက်တာတာဝရိတနတ်ပြည်ဆိုတာမြတ်မုတ်တောင်ထိပ်မှာရှိတယ်တရားမင်းကြီးထိုင်တဲ့ပန္နုကဗလာကြောက်ဖြာဆိုတာတာဝရိတနတ်ပြည်မှာအင်မတန်လှပတဲ့ပင်နဲ့ကတိပင်ကြီးရှိတယ်ပွင့်ပြီဆိုရင်အလုံးကိုထူဆန်းလှပတဲ့တပင်ကြီးအဲ့ဒီအောက်မှာတရားမင်းကြီးထိုင်တဲ့ကြောက်ပြော့ကြီးရှိတယ်ကြောက်ဆိုတာအမာကြီးပဲမဟုတ်ဘူးအပြော့ရှိသေးတယ်နော်တန်ပြော့တောင်ရှိသေးတာကြောက်ပြော့လည်းရှိမှာပေါ့တရားမင်းကြီးတက်ထိုင်လိုက်လို့ရှိရင်ဆိုပါကြီးလိုပဲဣသွားအဲ့ဒီကြောက်နေရကြီးပန္ဒုကဗလာလို့ခေါ်တယ်အယောင်ကပန်းရောင်လေးအဲ့ဒီနေရာမြတ်စွာဘုရားတရင်သုံးမလို့ပခုံးထဲမှာပါလာတဲ့နှစ်ထပ်သင်္ကန်းကိုဖြန့်ခင်းလိုက်တယ်ဖြန့်ခင်းပြီးတော့အဲ့ဒီကြောက်ဖြတ်ပေါ်မှာထိုင်လိုက်တဲ့အခါမှာမြတ်စွာဘုရားရဲ့ရှုပ်ပွားဆင်းတုတော်ကြီးဟာကြောက်ဖြတ်နဲ့ဒုနှစ်ဖက်အစွန်းနဲ့အညပဲတကယ်ကတော့အလွန်ကြီးတဲ့ကြောက်ဖြတ်ကြီးပဲဘဂရိအနေထားမြတ်စွာဘုရားတူသားဆိုတော့လောက်ကြည့်မကြည့်ဘူးသို့တော့တာဝရိတနတ်ပြည်မှာကြွပြီးတော့ကြောက်ဖြတ်ပေါ်မှာထိုင်လိုက်တဲ့အခါမှာနတ်တွေရဲ့ခန္ဓာကိုယ်ပမာဏလောက်အကြီးကြီးဖြစ်သွားတယ်ကြောက်ဖြတ်ပေါ်မှာမြတ်စွာဘုရားကိုယ်လုံးပြည့်ထိုင်နေတယ်ဘုရားလည်းအဲ့ဒီရောက်လာရောအလုံးနတ်တွေဟာတခဏလေးအတွင်းမှာစုဝေးလာကြတယ်မြတ်စွာဘုရားရဲ့လက်ရဘက်မှာတုတိတနတ်ပြည်ကနမင်းဖြစ်နေတဲ့ဘယ်တော်ကြီးဖြစ်ခဲ့ဘူးတဲ့တန်တုဋ္ဌိတနတ်သားဟာမြတ်စွာဘုရားရဲ့လက်ရနာမှာဖိနာမှာလာပြီးတော့ရှ िख ိုးဝှချပြီးထိုင်တယ်သူ့နောက်နားမှာအိန္ဒကဆိုတဲ့နတ်သားထိုင်တယ်နောက်ပြီးရင်လက်ဝဲဘက်နားကအင်ကုရဆိုတဲ့နတ်သားထိုင်တယ်တကူကြီးတဲ့နတ်တွေဟာတဖွဲဖွဲနဲ့ရောက်လာကြတာနော်လူတွေလိုပဲနတ်တွေကလည်းသူ့အဆင့်တန်းနဲ့သူရောက်ပြီးတော့မြတ်စွာဘုရားကိုဝန်းရံလာကြတယ်မြတ်စွာဘုရားအဘိဓမ္မာတရားဟောတော်မယ်ဆိုဝန်းရံပြီးတော့အားလုံးဟာစัจ java လာများစွာကနတ်ပြမာတွေဟာစုဝေးရောက်ရှိလာပြီးတော့ပိဋကကြီးဟာတခဏလေးအတွင်းမှာအလုံးကိုကြီးမားလာတဲ့ပိဋကဒုကြီးရောက်ရှိပြီးတော့လာခဲ့တယ်အဲ့ဒီရောက်ရှိလာတဲ့မှာအဖြစ်ပြက်နှစ်ခုတိတိတာတာဖြစ်တော့တာဘာတော့ဆိုရင်မြတ်စွာဘုရားရဲ့လက်ရဘက်နှမအနိနာမှာထိုင်နေတာမေတော်မိနတ်သားတန်တုဋ္ဌိတနတ်သားအဲ့နောက်နားမှာထိုင်နေတာအိန္ဒကနတ်သားလက်ဝဲဘက်မှာထိုင်နေတာဒါကအင်ကုရနတ်သားအမတ်တရအဲ့လိုထိုင်နေတာတကိုးကြီးတဲ့နတ်တွေလာတဲ့အခါမေတော်ကြီးကိုအလုံးကလေးစားကြတယ်ဖရာရဲ့မေတော်ဖြစ်ခဲ့တယ်ဆိုပြီးတော့သူ့အနေနဲ့လည်းပဲတုတိရနတ်ပြည်မှာနတ်မင်းမဲ့လေဘုရင်မဲ့သူကဒါကြောင့်နတ်တွေအလုံးကသူ့ကိုဂါရဝပြုကြတယ်ဖရာရဲ့မေတော်ကြီးဖြစ်ခဲ့တဲ့ပုဂ္ဂိုလ်ဆိုပြီးတော့ဂါရဝပြုကြတယ်အတူနားမှာထိုင်နေတဲ့နောက်နာကအိန္ဒကနတ်သားကလည်းဘုံကိုချီးမားတယ်သူကလည်းအဲ့တော့နောက်လာတဲ့လူတွေထပေးနတ်တွေကိုထပေးကြမလို့ဟိုအင်ကုရဆိုတဲ့နတ်သားကတော့သူတွေတကူကြီးတဲ့နတ်တွေလာတဲ့အခါသူကနောက်ကိုဆုပ်ပေးလိုက်ရတာဖယားနဲ့ဆက်နေယူစလာတော့ဝေတဲ့နေရာရောက်သွားတယ်အင်ကုရနတ်သားကတော့ဖယားရှိမှကြောမောသူဟာတကူကြီးတဲ့နတ်သားဖြစ်ပြီးတော့သူ့ရဲ့အစွမ်းတကူနဲ့သူကယက်တည်နိုင်တော့လူတွေလူပဲပေါ့ရှေ့ကမထိုင်ဝန်းတဲ့လူရှိတယ်မထိုင်ရဲတဲ့လူရှိတယ်နောက်ဆုံးသွားတကူကြီးတဲ့နတ်တွေလာရင်ဖဲပြီးတော့ပေးလိုက်ရတယ်အဲ့ဒါကိုကြည့်ပြီးတော့မြတ်စွာဘုရားတရားတော်ပုဒ်ခေါ်သေးတယ်အဲ့နော်အင်္ဂုရနတ်သားကတရားရွှေ့မပေးရွှေ့ပေးလိုက်ရတယ်အိန္ဒကနတ်သားကရွှေ့မပေးရဘူးသူတို့လုပ်ခဲ့တဲ့ကုသိုလ်ကောင်းမှုနှစ်ခုဟာကွဲပြားခြားနားနေတယ်အင်္ဂုရနတ်သားက
12 နှစ်ကြာအောင်အလှကြီးတွေပေးခဲ့ဘူးတယ်အင်ကုရအိန္ဒကနန္ဒာကတော့ရှင်နုရုဒ္ဓဆွမ်းခံလာတဲ့အခါမှာဆွမ်းတစွန်းလောင်းခဲ့ဘူးတဲ့ကုသိုလ်နဲ့နန္ဒာဖြစ်တယ်အင်ကုရနန္ဒာကတော့အလှကြီးအကြီးကျယ်ပေးခဲ့တယ်ဒါပေမဲ့သူ့အလှကိုလာရောက်စားတဲ့ပုဂ္ဂိုလ်တွေက5 ပါးသီလတောင်မလုံးတဲ့ပုဂ္ဂိုလ်တွေအိန္ဒကနန္ဒာရဲ့ဆွမ်းတစွန်းကိုလက်ခံရရှိတဲ့ပုဂ္ဂိုလ်ကတကယ်ယဟန္တာပုဂ္ဂိုလ်ကြီးဆိုဒီကုသိုလ်ရဲ့အရှိန်အဝါ2 ခုဟာအလုံးကိုကွဲပြားခြားနာသွားတယ်အဲ့ဒါကြောင့်မို့မြတ်စွာဘုရားစံနမူနာပြုပြီးတော့ဒါနကောင်းမှုလုပ်တဲ့အခါမှာရွေးချယ်ရမှာဖြစ်တယ်ဆိုတာကိုဟောခဲ့တယ်အဲ့မှာဟောပြီးတော့မှအဘိဓမ္မာတရားကိုဆက်ပြီးတော့ပြိဿစုံကြီးတဲ့အခါမှာကုသလဓမ္မအကုသလဓမ္မအပြာဂတဓမ္မဆိုတာကစတင်ပြီးတော့ခေါင်းစဉ်နေမာတိကတွေခြားပြီးတော့ပဋ္ဌာန်းထီအောင်အဘိဓမ္မာတရားတော်ကိုတကြံပြီးတကြံဆက်ပြီးတော့ဟောသွားတာနော်ဟောသွားတာအဲ့ဒီလိုမြန်မာပြည်မှာတော့တွက်ပြီးတော့ရေးထားတယ်ဓမ္မသင်္ကနီဝိပင်ကဒွါရတရက်စီဆိုဓမ္မသင်္ကနီကျမ်းကိုဟောတာ12 ရက်ဝိပင်ကျမ်းဟောတာ12 ရက်နဲ့ဆိုပြီးရက်ပေါင်း90ကိုတွက်ချက်ပြီးတော့ဖော်ပြထားတဲ့ကြပြလေးရှိတယ်အဲ့ဒါလို့မြတ်စွာဘုရားဟာအဘိဓမ္မာ9 ကျမ်းကိုအဲ့ဒီမှာဟောတယ်ဟောတဲ့အချိန်မှာလူပြည်ကိုလည်းပဲမြတ်စွာဘုရားဆွမ်းစားချိန်နည်းနည်းပိုင်းရောက်ပြီဆိုရင်လူပြည်ကိုကြွသွားတယ်လူပြည်ကြွသွားတဲ့အခါမှာနေမိတယုတ်ဖန်ဆင်းခဲ့ပြီးတော့တရားကိုဆက်လက်ပြီးတော့ဟောနေတယ်နော်အခုကက်ဆက်ဖွင့်ထားခဲ့သလိုနေမှာပေါ့ဆက်ပြီးဟောနေတယ်နော်မြတ်စွာဘုရားအစစ်ကလူပြည်ကြွသွားတယ်နေမိတယုတ်ကတရားဟောနေတယ်ဆိုတာဘုံတကူကြည့်ပြီးတတိပြုမိတဲ့နတ်တွေသာသိတာတဲ့ကျန်တဲ့နတ်တွေမသိလိုက်ဘူးမြတ်စွာဘုရားငုံတုတ်ရှိနေတယ်ပဲထင်ကြတယ်မြတ်စွာဘုရားကတော့မဟုတ်ဘူးနည်းနည်းမိုးတော့လင်းရောက်တာနဲ့ဆွမ်းခံချိန်ကြတဲ့အချိန်မှာဟုတ်ခနဲ့လူပြည်ပြန်ကြွသွားတယ်မြောက်ကျွန်းဆိုတဲ့အရက်မှာမြတ်စွာဘုရားဆွမ်းခံနဲ့ဆွမ်းမခံပြီးတော့အနောရရေအိမ်ဘေးမှာထိုင်ပြီးတော့ဆွမ်းဖို့မိတယ်အဲ့ဒီနေရာမှာမြတ်စွာဘုရားကြွလာတဲ့နေ့တိုင်းလာပြီးတော့ဝကြုံငယ်ပြုတာအက္ခတဝကလက်ရတော့ရရှင်သာရိပုတ္တရာမထေရမြတ်ဖះဝကြုံငယ်လာပြုတယ်ပြုတဲ့အချိန်မှာမြတ်စွာဘုရားဒီနေ့ဗာတရားဟောခဲ့တယ်ဘယ်ကနေပဲထိဟောတယ်ဆိုတာကိုအတူတူပြောထားခဲ့တာအဲ့ဒီပြောထားခဲ့တဲ့မြတ်စွာဘုရားဟောတဲ့အဘိဓမ္မာတရားကိုရှင်သာရိပုတ္တရာကနာယူမှတ်သားပြီးသူ့ရဲ့တပည့်900ကိုဒီအဘိဓမ္မာကိုသင်ပေးတယ်ဟောတဲ့နေ့ကနေစပြီးသင်ပေးအဲ့တော့ဆိုလိုတာကမြတ်စွာဘုရားတာဝရိန္ဒနတ်ပြည်မှာဟောတဲ့အဘိဓမ္မာလူပြည်ကိုရှင်သာရိပုတ္တရာအားအမျက်မြဟောထားခဲ့လို့ရှင်သာရိပုတ္တရာကယဟန္တာ900ကိုဟောတဲ့အဘိဓမ္မာလို့နတ်ပြည်မှာဟောတဲ့အဘိဓမ္မာနဲ့လူပြည်မှာဟောတဲ့အဘိဓမ္မာ2 မျိုးဆိုတာပေါ်ထွက်လာခဲ့တာဖြစ်တယ်နတ်ပြည်မှာဟောတဲ့အဘိဓမ္မာကအလွန်ကျယ်ဝန်းပြီးလူပြည်မှာဟောတာကမကျယ်လေးပဲသဘောပေါက်ရုံနဲ့ဟောတာအဲ့တော့ဒီအဘိဓမ္မာဒေသနာ2 ခုစလုံးဟာမြတ်စွာဘုရားကတာဝရိန္ဒနတ်ပြည်မှာဟောပြီးရှင်သာရိပုတ္တရာကိုလူပြည်မှာအကျဉ်းပြောခဲ့တယ်အဲ့ဒါကိုရှင်သာရိပုတ္တရာကသင်ပေးတယ်တာဝရိန္ဒနတ်ပြည်မှာလည်းအဘိဓမ္မာတိကုံဒီတရင်ညွတ်လာပြည်နေမှာအဘိဓမ္မာတိကုံအုပ်နိုင်တယ်လူပြည်ကအဘိဓမ္မာသင်္นานကလည်းပဲတိကုံအုပ်သွားတယ်ဟောဒါကြောင့်မို့လူပြည်မှာအဘိဓမ္မာနတ်ပြည်ကအဘိဓမ္မာဒီနှစ်ခုကတူတယ်လို့တစ်ချိန်နဲ့ဖြစ်တယ်လို့ပြောတယ်သို့သောအချင်းချင်းပမာဏအပြင်ကိုပြချာနာနတ်တွေဟောတဲ့အဘိဓမ္မာကဒီနဲ့အစတရားလောက်ကျဲတယ်။ဘာကြောင့်မတူတာတုံးဆိုရင်မြတ်စွာဘုရားစကားပြောတာအမတမသွက်တယ်။သွက်တော့လူတွေကထင်ကောင်းထင်နေမယ်တို့နားလဲမှာမဟုတ်ဘူးမြတ်စွာဘုရားရဲ့စကားအလွန်ပြီးသားတယ်။ပြီးသားလို့အလုံးနားထောင်။မြတ်စွာဘုရားနတ်တွေကိုဟောတဲ့အဘိဓမ္မာတရားတော်ကအလွန်ကျယ်ဝန်းပြီး3 လကြာလူလောကနဲ့3 လကြာဟော
ရှင်သာရိပုတ္တရာသင်ပေးလိုက်တဲ့အဘိဓမ္မာတရားမကျင်းမကျဲကလေးပဲဖြစ်တယ်ပေါ့အကျယ်ကြီးမဟုတ်ဘူးသို့တော်လူပြည်မှာဟောတဲ့အဘိဓမ္မာနတ်ပြည်မှာဟောတဲ့အဘိဓမ္မာအနှစ်ချုပ်အားဖြင့်တော့ကွဲပြားခြားနားမှုမရှိဘူးလို့ဆိုအမှာဖြစ်တယ်အဲ့ဒီအဘိဓမ္မာအဆုံးသတ်တဲ့နေ့ဟိုအဘိဓမ္မာနေ့မြတ်အခါလို့ဒီလိုဆိုတာဖြစ်တယ်ပေါ့နော်တိုက်တိုက်ဆိုင်ဆိုင်ဒီနေ့သရင်ညွတ်လာပြီနေ့ဟာသရင်ညွတ်လာပြီနေ့ရောက်တိုင်းအဘိဓမ္မာနေ့မြတ်အခါဆိုတာကိုမသားချရတာဖြစ်တယ်ပေါ့နော်အဘိဓမ္မာဟောအဲ့တော့အဘိဓမ္မာဟောပြီးသရင်ဝါလာကျွတ်တော့သရင်ညွတ်လာပြီနေ့မှာမြတ်စွာဘုရားလူပြည်ကိုပြန်ဆင်းလာမယ်လို့ဆိုတဲ့အခါမှာတကူပြတိဟာပွဲကိုတက်ရောက်လာကြတဲ့လူတွေကမြတ်စွာဘုရားနတ်ပြည်ကပြန်ကြွမလာမချင်းသူတို့ကလူစုမခွဲဘူးမြတ်စွာဘုရားကြွလာမှပဲဖူးပြီးမှလူစုခွဲမယ်ဆို3 လတိတိစောင့်ဆိုင်နေကြတယ်3 လတိတိစောင့်ဆိုင်ပြီးတော့ဒီကိုပြတွေကပြတဲ့နေရာမှာပဲလူအုပ်ကြီးဟာစခန်းချပြီးတော့နေကြသရင်ဝါလာကျွတ်ပြီးဆိုရင်မြတ်စွာဘုရားပြန်ကြွတော့မယ်ဆိုတော့ရှင်မမောက္ကလံကိုမေးကြတယ်ရှင်ဘုရားတဲ့မြတ်စွာဘုရားဘယ်တော့ပြန်ကြွမှာကြွလာတဲ့ဘုရားနဲ့တွေ့ပြီးမှသူတို့ပြန်ကြမယ်အိမ်မပြန်ဘူးဆိုပြီးလူတုပရိသတ်ကဆွဲကောင်းကောင်းနဲ့ဆောင်ကြတယ်အဲ့ဒါကိုရှင်မောက္ကလံကမြတ်စွာဘုရားစီသွားရှောက်အောင်မယ်ပြီးတဲ့အခါကျမှအကြောင်းပြန်မယ်ဆိုပြီးရှင်မောက္ကလံဆိုတာတကုရှင်လေတကုရှင်ဆိုတော့သူသွားတဲ့လမ်းကြောင်းကိုအလုံးမြင်အောင်ဖန်တီးပေးထားတယ်ကြည့်မယ်ဆိုလို့ရှိရင်ဟုတ်လားတယ်လီဗီရှင်းတွေကမြင်နေရတယ်လို့ပေါ့သူကတကူဖန်ဆင်းပေးထားတယ်လူလူပရိသတ်ကြီးကဖျားစီကိုရှင်မောက္ကလံသွားတာအကုန်မြင်နေရတယ်မြင်းမို့တောင်ခြေကနေပြီးမြင်းမို့တောင်ထဲဖောက်ဝင်ပြီးတဖြည်းဖြည်းမြင်းမို့တောင်ကနေမြင့်တက်သွားပြီးမြတ်စွာဘုရားထိုင်တော်မူတဲ့နေရာနာအရောက်အောင်ခြေထောက်ကိုဥတိုက်ပြီးတော့ပေါ်လာတဲ့ပုံစံမျိုးတူတွေမြင်အောင်ဖန်တီးထားခဲ့တယ်။အဲ့တော့ရှင်မောက္ကလံဟာအခုလိုမြတ်မို့တောင်တင်ကနေပြီးတော့လူတွေမြင်အောင်ဖန်ဆင်းပြီးတော့မြတ်စွာဘုရားကိုသွားလျှောက်တယ်။ရှင်ဘုရားလူပြည်ဘယ်တော့ပြန်ကြွမလဲ။အဘိဓမ္မာတရားဟောပြီးသရင်ညွတ်လာပြီးနေ့ပဲလူပြည်ကိုပြန်ကြွမယ်နေ့ပိုင်းမှာပြန်ကြွမယ်ဒါဖြစ်ဗျာလူလူပြိတ္တတွေကအရှင်ဘုရားကိုစောင့်နေကြတော့လူတွေကအရှင်ဘုရားလူပြည်ကိုပြန်တဲ့အခါမှာဘယ်မှာအရှင်ဘုရားပထမဆုံးကြွမှာလဲဆိုတော့မြတ်စွာဘုရားမေးတယ်သာရိပုတ္တရာဒီနှစ်ဘယ်မှာဝါဆိုလဲလို့ဆိုရှင်သာရိပုတ္တရာကသင်္ကတ္တမြို့မှာဝါဆိုရတယ်ဒါဖြင့်သာရိပုတ္တရာရှိတဲ့နေရာငါလူပြည်ကိုဆင်းမယ်လို့သင်္ကတ္တဆိုတာဒီကနေ့အနေနဲ့အိန္ဒိယမြေပုံရပြောမယ်ဆိုလို့ရှိရင်နိယုဒေလိမြို့နာနီးလို့ဆိုတယ်အဲ့ဒီမှာရှင်သာရိပုတ္တရာဝါဆိုတော့မြတ်စွာဘုရားအဲ့ဒီကြွမယ်လို့ကြွတဲ့အခါမှာလည်းပဲတရားမင်းကြီးကအစီမံတစ်ခုလုပ်တယ်တာဝရိန္ဒနတ်ပြည်ကနေပြီးတော့လူပြည်ထီအောင်စောင်းတန်း3 သွယ်ဖန်ဆင်းလိုက်တယ်စောင်းတန်း3 သွယ်ကလက်ရဘက်ကစောင်းတန်းကရွှေစောင်းတန်းလက်ဝဲဘက်ကငွေစောင်းတန်းအလဲကောင်ကဗရမ ्या စောင်းတန်းအဲ့တော့တာဝရိန္ဒနတ်ပြည်ကကြည့်လို့ရှိရင်ရွှေကလက်ရငွေကလက်ဝဲသင်္ကတ္တမျိုးကကြည့်လိုက်မယ်ဆိုရင်လက်ဝဲလက်ရပြောင်းသွားမယ်နော်သင်္ကတ္တမျိုးကအောက်ကနေကြည့်တဲ့အခါကျတော့ရွှေကလက်ဝဲဖြစ်ပြီးတော့ငွေကလက်ရဖြစ်သွားတယ်အပေါ်ကကြည့်လို့ရှိရင်လက်ဝဲလက်ရတစ်ခုအောက်ကနေကြည့်သို့တော်တရားမင်းကြီးကဖန်ဆင်းတာတော့လက်ရကရွှေလက်ဝဲကငွေအလဲကောင်ဗရမ ्या ဆောင်းတန်းဆိုပြီးဆောင်းတန်း3 သွယ်တရားမင်းကြီးကဖန်ဆင်းတယ်အဲ့ဒါကိုကြောင်းပြုပြီးတော့လူတွေဟာတာဝရိန္ဒပွဲတို့မြင့်မို့ပွဲတို့ဆိုပြီးလုပ်နေကြတာပေါ့နော်စိတ်ကူးပြီးတော့လုပ်နေကြတာဖြစ်တယ်မြတ်စွာဘုရားဆောင်းတန်း3 သွယ်ကနေပြန်ပြီးတော့ကြွတယ်လို့တရားမင်းဖန်တီးတဲ့ပုဂ္ဂိုလ်ကတရားမင်းပဲမြတ်စွာဘုရားကအလဲပရမ ्या ဆောင်းတန်းကကြွတယ်
မြတ်စွာဘုရားရဲ့လက်ရဘက်မှာဘေလူဝပန္ဓုဆိုတဲ့နတ်ဆောင်ကြီးကိုပိုက်ပြီးတော့ပိစတိခါကစောင်းကလေးတီးပြီးတော့တခြင်းတန်အေးနဲ့မြတ်စွာဘုရားကိုပူဇော်လိုက်လာတယ်နော်ပူဇော်ပြီးတော့လိုက်လာမြတ်စွာဘုရားရဲ့လက်ဝဲဘက်ကတော့တရားမင်းကြီးရဲ့ယထာမောင်းတဲ့မာတတိဆိုတဲ့နတ်သားကမြတ်စွာဘုရားကိုခြံရံပြီးတော့လိုက်ပါလာအဲ့ဒီမှာငွေဆောင်တန်းကပြမပရိသတ်ကဆင်းတယ်ပြမကြီးကလည်းပဲမြတ်စွာဘုရားကိုတော့ထီယူအုပ်မိုးပြီးတော့မြတ်စွာဘုရားကိုခြံရံလိုက်ပါကြတယ်နတ်ဒီမာတတိတို့ကလည်းတာမီးရကြိုင်ပြီးမြတ်စွာဘုရားကိုပူဇော်ဝယ်နဲ့လိုက်လာကြတယ်ငွေရွှေဆောင်တဲ့ဘက်ကတရားနဲ့နတ်တွေအလုံးကမြတ်စွာဘုရားကိုခြံရံပြီးလိုက်လာတယ်အဲ့လိုကြီးမားလာတဲ့ဆန်းပြလာတဲ့အခမ်းအနားနဲ့မြတ်စွာဘုရားတာဝရိန္ဒနတ်ပြည်ကနေပြီးတော့လူပြည်ဘက်ကိုဆင်းသက်လာတယ်ဆိုတာကိုပါဠိစာပေမှာဒေဝရောဟနဒေဝဩရောဟနနတ်ပြည်ကလူပြည်သူဆင်းသက်ခြင်းလို့သူတို့အဓိပ္ပာယ်ရတယ်နော်စောင်းနှံဆိုတာလှေကားကိုပြောတာပဲစောင်းနှံဆိုရင်ဗမာပြည်ကတော့ဟိုဘုရားရှိခိုးကနေအမိုးလေးတွေဆင်းဆင်းလောက်ထားလာမှစောင်းနှံလို့ထင်နေကြတာမှန်စောင်းနှံလှေကားဆိုတာလှေကတိတွေကိုပဲပြောတာပဲနော်လှေကတိတွေကနေပြီးတော့မြတ်စွာဘုရားတထေချင်းတလန်းချင်းကနေပြီးတော့လူပြည်ကိုခန္ဓာဆံပြားစွာကြွရောက်ပြီးတော့လာတာအဲ့ဒါဒီသတိညွတ်လာပြီးနေပဲဖြစ်တယ်ပေါ့အဘိဓမ္မာဟောလို့ပြီးဆုံးသွားတာလေဒီသတိညွတ်လာပြီးနေတာဝရိန္ဒနတ်ပြည်ကပြန်ကြွလာတာလေဒီသတိညွတ်လာပြီးနေဖြစ်တယ်ဟုတ်ပြီမြတ်စွာဘုရားကတင်္ဂသမြို့ပထမဆုံးစောင်းတန်းလှေကားဥရောက်တဲ့အခါကျတော့လူပြည်တွေကပြိဿကြီးကကြိုးဆိုနှုတ်ဆက်တယ်အဲ့ဒီမှာဘုရားကိုပထမဆုံးနှုတ်ဆက်ခွင့်ရတဲ့ပုဂ္ဂိုလ်ကမြတ်စွာဘုရားရဲ့တပည့်အကြီးဆုံးဖြစ်တဲ့ရှင်သာရိပုတ္တရာပဲဖြစ်တယ်ရှင်သာရိပုတ္တရာဥဆောင်တဲ့သံဃာပိဋကကမြတ်စွာဘုရားကိုအရင်နှုတ်ဆက်ခွင့်ရတယ်ကျမ်းနာမင်းဆိုရသာပိဋကတေတို့ဓမ္မပိဋကတေတို့မြတ်စွာဘုရားကိုစောင့်မျှော်နေကြတဲ့ပိဋကတေတို့အားလုံးကမြတ်စွာဘုရားကိုကြိုးဆိုခဲ့ကြတယ်အဲ့ဒီအထိမ်းအမှတ်ဖြစ်မြန်မာလူမျိုးတွေကမြင့်မို့ပွဲတို့နော်မြင့်မို့ပြီးထွန်းပွဲတို့ဆိုပြီးတော့လုပ်ကြတယ်အဲ့ဒီအစဉ်လာကိုလုပ်ကြတာဖြစ်စိတ်ကရှီမန်းပြီးတော့မြတ်စွာဘုရားကိုပူဇော်တယ်ဆိုတဲ့မိမြင့်မို့ပွဲဆိုတာမြန်မာပြည်ရဲ့ပြီးထွန်းပွဲဟိုရှိရခင်ကတော့ကတိကနက္ခနဲ့ရှင်ပြီးတော့ပြီးထွန်းကြတာသတရင်ကျွတ်တစောင်းဘုံကိုကတိကနက္ခလို့ခေါ်တယ်အဲ့ဒီကတိကနက္ခကိုတစောင်းတိုင်းပွဲတို့သတရင်ကျွတ်ပြီးထွန်းပွဲတို့ဆိုတာဖះကိုမကိုးခွင့်တော့ကနတ်တွေကိုပူဇော်တဲ့ပွဲတွေဒါကြောင့်မို့ဘုန်းကြီးတို့မိလိုက်သေးတဲ့တောရွာတွေမှာဒီလှေကားတွေမိထွန်းတယ်နွားတင်ငုတ်တွေမိထွန်းတယ်အိမ်နာပတ်ဝန်းကျင်ရှိရတယ်အကုန်လိုက်မိထွန်းတာဟောဘာကြောင့်ထွန်းတယ်ဆိုတာအဓိပ္ပာယ်မသိဘူးနတ်တွေကိုမိပူဇော်တဲ့ပုံစံမျိုးလူတွေမှာအဲ့နေထွန်းကြအဲ့ဒါလို့ဒီကနေ့တော့အဓိပ္ပာယ်ရှိမိထွန်းတာမြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုအာရုံပြုပြီးတော့မိနဲ့ပူဇော်ကြတယ်လို့သတိညွှန်လာမိထွန်းပွဲဆိုတာဒီပုံစံနဲ့ဖြစ်ပေါ်လာအဲ့ဒီမှာမြတ်စွာဘုရားကပိဋကတ်တဲ့အကဲကြည့်လိုက်လို့ရှင်အဲ့ပိဋကတ်ထဲမှာတန်ဃာတွေထဲမှာနာမည်အကြီးဆုံးပုဂ္ဂိုလ်ကဘယ်သူဖြစ်နေတော့ဆိုရှင်မောက္ကလံဖြစ်ရှင်မောက္ကလံတကုရှင်ကိုတကုရှင်ဆိုတော့သူနာမည်ကြီးတာပေါ့သူအစွမ်းတကူပြနိုင်တာဆိုတော့လူတွေထင်ကြီးတာပေါ့လူတွေကရှင်မောက္ကလံနဲ့နေတာတကူကြီးတဲ့ပုဂ္ဂိုလ်အနေနဲ့ရှင်သာရိပုတ္တရာကပထမဆုံးမြတ်စွာဘုရားကိုဥတိုက်ခွင့်ရပြီမယ်ရှင်သာရိပုတ္တရာကျတော့တည်ပြီးတော့မသိကြအောင်နော်တခါတလေဖြစ်တတ်တယ်နော်လူတွေထဲမှာလည်းပဲနာမည်ကြီးတဲ့ဓမ္မဂတိကသားကိုအုံပြီးဓမ္မဂတိကတဲ့တာတဲ့မထေရကြီးတွေတွေ့တဲ့အခါမဂယုတော်မဆိုင်ကြဘူးဆိုတာရှိတယ်နော်အဲ့ဒါလို့ဖြစ်တဲ့အနေထားမျိုးလူတွေကရှမောက္ကလံကိုသာဝိုင်းအောင်နေကြပြီးရှင်သာရိပုတ္တရာကျတော့အတိမမပြုသလိုဖြစ်နေအဲ့ဒီပြိဿကြီးကတကုရှင်ကိုအထင်ကြီးလေးစားမှုဆိုတာဖြစ်တယ်ရှင်သာရိပုတ္တရာကျတော့ဘယ်ကကိုရောကြီးမှလည်းမသိဘူးတဲ့တော်ကကြွလာတဲ့ကိုရောကြီးလားတောထွက်ကြီးလားလို့အောက်မေ့နေကြလားမသိဘူး
ဘာမှမသိတဲ့ကိုရောကြီးလားတကူမရှိတဲ့ကိုရောကြီးလားလို့ဒီလိုထင်နေအဲ့ဒီလိုပရိသတ်မှာရှင်သာရိပုတ္တရာရဲ့ဉာဏ်စွမ်းဉာဏ်စမသိကြတကူရှင်ဆိုတာကလူသိထင်ရှားတယ်လေပညာရှင်ဆိုတာကလူသိထင်ရှားမှုမရှိဘူးဒါမှန်မယ်အဲ့ဒါကြောင့်တကူရှင်ကိုတောင်နဲ့ဥပမာပေးထားတယ်တောင်ကြီးတွေဆိုအဝေးတဲ့မြင်ရတယ်လေတောင်ကြီးတွေကအမြင့်ကြီးတွေဆိုအဝေးတဲ့မြင်ဘာတောင်ညာတောင်နဲ့ခေါ်ကြပညာရှင်ကြတော့တောင်နဲ့ဥပမာမပေးဘူးစားကဲနဲ့ဥပမာပေးတယ်စားဆိုတာစားရတယ်မှမရှိပဲနဲ့သမင်းပွဲထဲမှာစားမပါတဲ့နေရာရောရှိရလားဆိုမရှိဘူးနော်ဘာဟင်းနဲ့ဖြစ်ဖြစ်ဟင်းမဟုတ်တော့မှပဲအချိုပွဲလေးတောင်မှစားလေးပါမှငံကြွကြွလေးမှရတာရှိတာနော်အချိုလေးတောင်မှစားလေးခတ်မှလေးတယ်လေစားမပါရင်ပေါ့ပြက်ပြက်ဟုတ်တာကူယူတို့ဘာလို့လဲတောင်မှစားလေးထဲမှပို့ပြီးတော့တောက်ကောင်းအဲ့ဒါလို့စားဆိုတာကမမြင်ရပဲနဲ့ဟင်းထဲမှာလည်းသူပါတယ်စားစရာတောက်စရာတွေထဲမှာလည်းအကုန်လုံးသူပါတယ်ဒါပေမဲ့သူကကိုယ်တည်းမပြဘူးအရသာအနေနဲ့ဆိုသူဝင်နေတာဒါကြောင့်မို့ပြောကြတယ်မို့လားဗမာပြည်မှာအေရှင်မတယောက်ကပြောတယ်တဲ့စားတွေဝယ်တာဝယ်ရတယ်တဲ့ဟင်းခတ်တာနဲ့ကုန်တာပဲတခါမှမစားရဘူးတဲ့စားများစားရတယ်ကိုမရှိဘူးဟင်းခတ်တာနဲ့ပဲကုန်တယ်ဆိုအဲ့သူမပိုင်ရင်လည်းပေါ်ပြက်ပြက်ဖြစ်တယ်အဲ့တော့ပညာရှင်ရဲ့သဘောကစားနဲ့ဥပမာတူတယ်သူမပိုင်ရင်ပေါ်ပြက်ပြက်ပဲသူပါမှလေးနဲ့တယ်ဒါကြောင့်ပညာရှင်ကိုစားနဲ့ဥပမာပေးတယ်တကိုးရှင်တွေကိုတောင်းနဲ့ဥပမာပေးတယ်တောင်ကြီးဟာလူတကာမြင်တယ်လူတကာသိတယ်စားကြတော့လူတွေကမသိကြိုးကျွံပြုကြတယ်သို့တော့စားမပါရင်ဘာမှအရသာမရှိဘူးအဲ့တော့မြတ်စွာဘုရားကစားနဲ့အလားသဏ္ဍာန်တူတဲ့ရှင်သာရိပုတ္တရာမထေရရဲ့စွန့်ရည်တတိတွေကိုဒီပိဋကကြားမှာပေါ်လွင်ထင်ရှားအောင်ဆိုပြီးတော့ပိဋကအလုံးထဲမှာမြတ်စွာဘုရားမေးခွန်းတွေမေးတယ်သောတပန်နေဖြေနိုင်တဲ့မေးခွန်းသဂရဂန်နေဖြေနိုင်တဲ့မေးခွန်းအနာဂန်နေဖြေနိုင်တဲ့မေးခွန်းတာမန်ယဟန္တာတွေဖြေနိုင်တဲ့မေးခွန်းတွေကိုမေးတယ်မေးတော့ဖြေနိုင်တဲ့ပုဂ္ဂိုလ်တွေပေါ်ကြရှင်သာရိပုတ္တရာမှဖြေနိုင်တဲ့မေးခွန်းမေးလိုက်တဲ့အခါဘယ်သူမှမဖြေနိုင်ဘူးအဲ့ကြတော့ရှင်သာရိပုတ္တရာတပါးပဲဖြေနိုင်ခါအဲ့ဒီတည်းကြော်ပြီးတော့ဖယားမှဖြေနိုင်တဲ့မေးခွန်းတစ်ပုဒ်ကိုမေးလိုက်တယ်နော်ဖယားမှသာဖြေနိုင်တဲ့မေးခွန်းတစ်ပုဒ်ကိုမေးလိုက်တယ်မေးလိုက်တော့ရှင်သာရိပုတ္တရာကမေးခွန်းရဲ့အဖြေကိုသူသဘောပေါက်တယ်သို့သောမြတ်စွာဘုရားကဘယ်ရှုထောင့်ကဖြေစေခြင်းတလဲဆိုတဲ့မြတ်စွာဘုရားရဲ့ဒီရည်ရွယ်ချက်ကိုတန်တရားဖြစ်နေတယ်ဆိုပါစို့မြတ်စွာဘုရားကမေးလိုက်တယ်အစိတဆိုတဲ့စိတ်သိမေးတဲ့မေးခွန်းမှာသင်္ခါတဓမ္မလို့ဆိုတဲ့တရားဓမ္မတွေကိုသိရှိနားလည်ပြီးဖြစ်တဲ့ယဟန္တာသိရှိနားလည်ဖို့ကြိုးစားနေစေဖြစ်တဲ့သောတာပန်သဂရကအနာဂံယဟန်သောတာပန်သဂရကအနာဂံဆိုတဲ့တိက္ခပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ရဲ့ကျင့်စဉ်တစ်ခုနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကမေးလိုက်တယ်မေးလိုက်တဲ့အခါရှင်သာရိပုတ္တရာကသူကိုယ်တိုင်လည်းယဟန္တာဆိုတော့အဖြေကိုတော့ဖြေတတ်တယ်သို့တော့မြတ်စွာဘုရားကဖြေစေခြင်းနာကခန္ဓာရှုတော့ကဖြေစေခြင်းနာလားအာယရဏရှုတော့ကလားဓာတ်ရှုတော့ကလားလို့ခေါင်းထဲမှာသူစဉ်းစားနေတယ်ဘယ်ရှုတော့ကဖြေမှမြတ်စွာဘုရားရဲ့ဆန္ဒနဲ့ကိုက်ညီမလဲအဲ့ဒီစဉ်းစားနာနဲ့မြတ်စွာဘုရားက၃ချိန်တိုင်အောင်မေးခွန်းတာအဖြေမထွက်လာကြံတဲ့ကိုယ်တော်တွေကတော့လုံးဝကိုမသိတာရှင်သာရိပုတ္တရာကအဖြေလေးကိုတော့သူရေးမိတယ်သို့တော့ဘယ်ရှုတော့ကဖြေရမလဲဆိုတော့မသိလို့ဖယား၃ချိန်မေးတာတောင်တိတ်ဆိတ်ပြီးတော့နေဒါဖယားမှဖြေနိုင်တဲ့မေးခွန်းကိုနောက်ဆုံးမှာမြတ်စွာဘုရားကဘုဒ္ဓမိတ္တန္တိသာရိပုတ္တသမနုပတ္တဟိဆိုပြီးတော့ခန္ဓာ၅ပါးရှုတော့ကဖြေခိုင်းလိုက်တဲ့အခါမှာသူဟာမဆုံးမဆိုင်တော့ပဲနဲ့ဆိုင်မတွပဲမြတ်စွာဘုရားကို
ရှင်းရှင်းလင်းလင်းကြီးပြတ်ပြတ်တောက်တောက်အကုန်လုံးကိုရှင်းလင်းပြီးမြတ်စွာဘုရားမေးတဲ့မေးခွန်းကိုဖြေရှင်းပေးလိုက်နိုင်တယ်ပေါ့အဲ့ဒီကြတော့မှပရိသတ်ကြီးကလက်ဖြားခါတယ်ဩဒီကိုယ်တော်ကြီးကတကယ်ပညာကြီးတဲ့ပုဂ္ဂိုလ်ပါလားဖះမှာဖြေနိုင်တဲ့မေးခွန်းတော့သူဖြေနိုင်ပါလားဆိုပြီးတော့ရှင်သာရိပုတ္တရာရဲ့ခုံတွေကိုတက်တယ်ဒါကြောင့်မို့ဒီကနေ့ဟာပညာရှင်တွေရဲ့ခုံတွေကိုထုတ်ဖော်တဲ့နေ့လို့ပြောမယ်ဆိုရင်လည်းပြောလို့ရတယ်နော်ပညာရှိကစီကြီးတစ်ဖွဲစီကြီးကဘလောက်ပဲချိတ်ဆွဲထားဘလောက်ပဲကြီးကြီးမတီးရင်မမြည်ဘူးပညာရှိပုဂ္ဂိုလ်ဟာလည်းပဲသူများကမေးမှသူ့ရဲ့အဖြေစကားတွေဟာထွက်တာမမေးရင်အဖြေစကားမထွက်ဘူးတကိုးရှင်တွေကတော့မဟုတ်ဘူးလူသိထင်ရှားကြောကြကြတယ်အဲ့တော့ဒီနေ့ရဲ့အမှတ်တရဒီအဘိဓမ္မာနေမြအခါမှာထူးခြားတဲ့အဖြစ်အပျက်တွေလွန်ခဲ့တဲ့နှစ်ပေါင်း2600ကျော်ကဖြစ်ပျက်ခဲ့တယ်ဆိုတာဘုရားဝါဒဝင်သူတော်စင်တွေအနေနဲ့မှတ်သားကြရအောင်ဒီကနေ့ဒီတရားကိုချင်းချုပ်ပြီးတော့ဟောကြားတာဖြစ်ပါတယ်တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့အဘိဓမ္မာနေမြအခါရောက်ရှိလာတဲ့ဒီဖြစ်ပျက်တွေကိုမှတ်သားနိုင်ယူချပြီးအဘိဓမ္မာဆိုတာမြတ်စွာဘုရားဟောတဲ့အဘိဓမ္မာကတာဝရိန္ဒနတ်ပြည်မှာဟောတယ်မြတ်စွာဘုရားဟောတဲ့အဘိဓမ္မာရဲ့အချင်းချုပ်ကိုလူပြည်မှာရှင်သာရိပုတ္တရာကဟောတယ်ဒါကြောင့်မို့နတ်ပြည်မှာဟောတဲ့အဘိဓမ္မာလူပြည်မှာဟောတဲ့အဘိဓမ္မာ2မျိုးရှိတယ်ဆိုတာကိုမှတ်သားကြဖို့မြတ်စွာဘုရားရှင်ကိုရောမြတ်တာဝရိန္ဒနတ်ပြည်ကအဘိဓမ္မာတရားပွဲအပြီးဆုံးတဲ့အခါတရင်ညွတ်လာပြည်နေမှာဆောင်းနှံ30ဖြင့်တာဝရိန္ဒနတ်ပြည်ကနေပြီးသင်္ကတမြို့ထီအောင်ကြွဆင်းလာခဲ့တယ်ဆိုတဲ့ဒီဖြစ်ပျက်တွေကိုမှတ်သားပြီးဒီနေ့ရောက်တိုင်းဒီကနေ့ဟာအဘိဓမ္မာနေမြအခါဖြစ်လို့ထူးခြားတဲ့နေမြအဖြစ်ရှိခိုးပူဇော်ခြင်းအဖြစ်ဗုဒ္ဓနုတ္တိဓမ္မနုတ္တိဆိုတဲ့ကုသိုလ်တွေတိုးပွားရရှိကြမှာဖြစ်လို့သူတော်စင်သူတော်မြတ်အပေါင်းတို့အားလုံးဟာဒီနေ့ရောက်တိုင်းကုသိုလ်တရားတိုးပွားအောင်တတိထားပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း